မအရန်လာနေပါတယ်ဟုတ်ပရိသတ်တွေအရင်ဆုံးနှုတ်ဆက်စကားလေးတွေပါအားလုံးမင်္ဂလာပါရှင်ဒီမှာအခုဒီ KE ရကုန်တော့ပေါ့နော်အဲ့ဒီကွာဒီဆက်ပွဲလေးကိုနောက်နေပါတယ်ပြီးတော့ဒီမှာ shopping center နဲ့ရှိရတယ် Randy Bounce ဆိုတဲ့ shopping centerဟုတ်မအရင်လာနေတိုးမလေးကဲဒီဇိုင်နာမင်းခိုင်းမဆောင်နေပါဟုတ်ကဲ့ပါမဒီဝိဆုံမှာအကြိုက်ဆုံးဆိုဘာများဖြစ်လဲအရာလေးတိုက်တယ်ပြီးတော့ဒီလက်ကအလုံးလို့ဖွားဖွားလေးလဲကြပြီးတော့တော်ဒီမှာစာလေးနဲ့စာလေးတော့ရှိုးရဲဆိုပေမဲ့အဲ့ attraction လေးရှိအောင်လုပ်ထားပြီးတော့နော်ဟုတ်ကဲ့ပြီးတော့တရုတ်နှစ်တကူနီးပြီးဆိုတော့ဒီတရုတ်မလေးလို့ဝတ်ထားရအောင်ပြောကြပါပထမဆုံးလားတရုတ်မလို့ဝတ်ဖို့လားအဲ့ငွေရမှုကူတယ်အရင်တော့လည်းဝတ်ဖို့ပါတယ်ဒါ first time တော့ဟုတ်ပါဟုတ်ကဲ့ပါအမနောက်လက်တလုံးဘာတွေလုပ်နေလဲပရိသတ်တွေကိုကြောက်ပြပါအမ်မက်ပြန်ကြရင်ဗီဒီယိုလေးတစ်ခုရိုက်မယ်ပြီးရင်ဒီမခါကြရင် project တစ်ခုရှိမယ်အမ်ပိန့်ဖဲကကြရင် photo shooting တစ်ခုရှိမယ်ငါးရက်လေးကြာလို့ရှင်လဲကြောင်ညာရဲ့တစ်ခုရှိမယ်ပေါ့နော် speed energy drink ကြောင်ညာပေါ့နော်အပြီးလို့ရှင်ရွှေဆက်တော်သွားမယ်ကုတူကားမှုနဲ့သွားလို့မယ်ပြီးရင်တော့မလေးရှားကိုခီးသွားမယ်ရွှေဆက်တော်တယောက်ထဲလာမိသားစုနဲ့လာမှာအမ်ဖုံဖုံအောင်စဘူးဖုံဖုံလို့နဲ့အခွဲလိုက်ကြီးโอเคပါဖះဘူးရဲ့ feeling လေးလဲတခါတည်းပြောပြပါအောင်ပြည့်တယ်အလုပ်တွေလဲလုံးရတာစိတ်ဟိုဝန်းကျက်လာတဲ့အခါဒီလိုမျိုးကုသိုလ်ကောင်းမှုလေးလုံးလာပြန်ပြီးတော့ stress တွေလဲကြောက်ပြီးစိတ်ပြန်အေးချမ်းသွားတယ်ဒါတော့တခါလေးအလုပ်များရဲ့အလုပ်ကို stress အရင်များတယ်အဲဒါကြောင့်လို့ဒါ stress ပြပြချင်လို့ဒါတော့မဲ့ feeling လေးတစ်ခုပေါ့နော်ဟုတ်ကဲ့ပါအမဟုတ်ကဲ့ပါ wizard fashion အလှလေးပြည့်တယ်ကိုတစ်ချက်ကြာပါအောင်ပါဟုတ်ကဲ့ပါပရိသတ်ကြီးကပြောရင်တော့ဒီ fashion နဲ့အမြဲတမ်းမတရားအောင်ကြည့်လိုက်ရင်လည်းလုံးဝ confidence အပြည့်ပဲတယ်မဘယ်လိုပြောရမလဲကျေးဇူးများကျေးဇူးတယ်ဟုတ်ကဲ့ပါဟုတ်အပွဲကြီးလည်းဆက်နေရဆောပေါ့ဟုတ်တခွမဲ့မှာဟုတ်ပွဲကြီးလည်းဆက်နေရဆောပေါ့ဒါ fashion ရောရွေးချယ်တဲ့ခါမှာနည်းနည်းဘယ်လိုလေးတွေစဉ်းစားရလဲမလုံးဝအများဆုံးအဖြစ်အချောင်းလိုပဲဟိုကျန်နိုင်လုံးဝအများဆုံးအဖြစ်အချောင်းပြောချတာပဲများတယ်ဒီဇိုင်းရကောကိုစဉ်းစားပေါ့ဒါပေမဲ့သူက sexy ဆိုလဲ sexy ပေါ့ sexy မဟုတ်ပဲ beautiful ဆိုလဲ beautiful ဟုတ်ကဲ့ပါဘယ်လိုတိုင်းလက်ဆောင်လေးပြောပြပါစကားလက်ဆောင်မရှိဘူးဟိုပရိသတ်တွေဟုတ်တာပါအားလုံး professional နဲ့ရံမဖြစ်ဖဲနဲ့ဒီဘယ်လိုတိုင်းလို့ဖြတ်တန်းနိုင်ကြပါစေ